ကျွန်တော်တို့ရဲ့ရှာနေကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနေမှာတည်ဆောင်းပါးများနဲ့ဗဟုသုတကြောင့်ရများကိုနေစဉ်တင်ဆက်ပေးနေပါတယ်ခင်ဗျာဟယ်လိုမင်္ဂလာပါတာလီဇော့ပါမင်္ဂလာအောင်ကဲကောင်းပြီနေဝင်းတက်လာတယ်ပိုသင်ရှားလာတာပေါ့ဘယ်သက်တော်ပါတယ်လဲဆိုတာ အောက်စုကထင်ရှားလာတာပေါ့အဲ့ဒါပမာစစ်တဆိုတာအဲ့ပမာစစ်တကဘသူထူထောင်ကလေးပြောရင်းစဉ်ဘိုလ်ကျောက်အောင်ဆန်းအခုတောင်ဆန်းစုကြီးကိုဒုက္ခပေးနေတဲ့စစ်တကဟာမလားပိုကျောက်အောင်ဆန်းထူထောင်ခဲ့တဲ့တတ်မလို့ခင်ဗျားတို့အနေနဲ့နံပါတ်၄ဆက်ပေးလုံးစောကျောက်စုကတကောင်းပြီကိုယ့်ရဲ့ကံကြမ္မာကို ပမာရီလက်ထဲကိုထုတ်အပ်မိပြီလားဖြစ်သွားတာထုတ်အပ်ခဲ့ပြီပမာတွေကိုပမာတွေလက်ထဲကိုထုတ်အပ်ခဲ့တာမသိရောလဲဖြစ်နိုင်တယ်နိုင်ငံရေးအပားမဝဘူးလဲဖြစ်နိုင်တယ်နားမလဲတာရိုးရိုးသားသားနဲ့အဲ့တောင်ပေါ်ကဟာရမလားဟာရမလားဒူဝါရီစောဘွားရီအဲ့မှာမလိုက်တဲ့ပတ် လောက်ပြီးတော့လက်မထိုးခိုင်းရတဲ့ပြောရှင်ပြောပေါ့နာမတက်ချက်ခင်ဗျားတို့ကမှားပဲကဲကောင်းပြီအခုဒီမိုကရေစီကိုချစ်လာပါတယ်ဆိုတဲ့ပမာရီအခုခင်ဗျားတို့ကိုနှိုက်ဆိုင်ရတဲ့စက်တာဘသူထူထောင်ရဲဆိုတာပေးပေးထူထောင်ရတတ်မလို့ဒါတော့ဆိုရင်မြေလာပြောရတဲ့စကားဂုံယူဝင့်ကျွန်တော်ပြီးတော့ပြောရတဲ့စကားသူနဲ့တတ်မလို့ကမောင်နှမဒါသူပြောရတဲ့စကားခင်ဗျားတို့ကျွတ်လို့ပြဿနာလာမရှာနဲ့ ပမာသမတော်သူတောင်းရမှာကြောက်မပါဘူးဟဲ့မလားအဲ့သမတော်လည်းဖေဖေသူတောင်းသမတော်လည်းကြောက်လည်းမပြောခဲ့ဘူးဟဲ့မလားကျွန်တော်ကမင်းအောင်လိုင်းနဲ့အမျိုးတော်လည်းကြောက်လည်းမပြောခဲ့ဘူးအဲ့မောင်နှမတွေပါလို့ကြောက်မပြောခဲ့ဘူးညီအကိုတွေပါလို့ကြောက်မပြောခဲ့ဘူးသဘောကခင်ဗျားတို့အိမ်မှာသမတော်ကို ကောင်းပြီနှစ်ချက်ပါရမရကပင်လောင်စာကြောက်ကိုချုပ်ဆိုခဲ့တယ်နော်အခုလည်းကြောက်ပြောအောင်မယ်ကြောက်ကြိုက်အောင်ပြောရင်တော့မဟုတ်ဘူးနော်ချုပ်ပြောရကိုခင်ဗျားတို့ကြိုက်အောင်ပြောရင်တော့မဟုတ်ဘူးလာလီရအောင်လို့ပြောရင်တော့မဟုတ်ဒါပေမဲ့ကြောက်အမြင်ကိုတော့ကြောက်ပြောပိုင်ခွေးချီတဲ့ဒါကြောက်ရခွေးပင်လောင်စာကြောက်သွားပြီလည်းမထိုးလိုက်တယ်အင်္ဂလိပ်တွေကတားတယ်ခင်ဗျားတို့စကားနားမတော်ဘူး ထိုးလိုက်တယ်ကိုယ့်ရဲ့ကံကြမ္မာကိုဒီမသာပမာရီလက်ထဲခင်ဗျားတို့ထိုးအားလိုက်တယ်ဒါခင်ဗျားတို့ပြဿနာကျုပ်တို့ပြဿနာမဟုတ်ဒါပေမဲ့ခင်ဗျားတို့လုပ်တဲ့ပြဿနာဟာအားလုံးကိုထိခိုက်တယ်နော်အဲ့ဒါ impact ဖြစ်တယ် a lot impact နော်ကောင်းပြီ တော့အောင်စားစုကြီးအခုခင်ဗျားတို့အခုခင်ဗျားတို့ပြောပြောနေတဲ့စစ်တပ်ကိုအာရှေ့အာနာရှင်စစ်တပ်ကပြုတ်တကြမယ်ဆိုအဲ့ဒီဟာလေးပဲခုနထူထောင်းခဲ့တယ်အဲ့ဗမာတပ်မတော်တောင်းခဲ့ဗိုလ်ချုပ်အောင်စန်းနော်အမိုးတွေပါလို့မွန်တပ်မတော်လာမပြောနဲ့တဝဲတွေပါလို့တဝဲတပ်မတော်ပါလို့ခင်ဗျားလာမပြောနဲ့ခဏတော့ကြောက်အိမ်မှာပြန်ပြီးတော့ပြောနေရတာဘေးရေးစပြီးထူထောင်းတော့က ဘိုးချုပ်အောင်ဆန်းကိုယုံလို့နော်အင်အား၈000ရှိတဲ့ဗမာအသံတော်မှာ PIA မှာမွန်က3000ပါလားဗျာတဝယ်တွေက1000ရှိပါတယ်ဗျာဆိုတော့ကျုပ်တို့အဲ့သံတော်ကြီးကဘာဖြစ်နေလဲခုခင်ဗျားကမှစစ်တပ်ကဘာဖြစ်နေလဲခုတဲ့ဘာဖြစ်နေလဲ ကဲကောင်းပြီပင်လောင်စာပင်လောင်စာရောက်ထုတ်ဆိုတဲ့နေရာမှာလည်းပဲတိတိကျကျမလုပ်ခဲ့ဘူးသေးသေးကျကျမလုပ်ခဲ့ရဘူးဂတိကဝတ်နဲ့စိတ်ဓာတ်နဲ့လှုပ်လာခဲ့လို့ဟဲ့မလားသေးရှာမချပြပဲနဲ့လက်မထိုးခဲ့တဲ့နောက်ဆက်တွဲပြဿနာအဲ့ဒီအခုနမိုးနေတဝဲတွေကရင်တွေဟဲ့မလား
ပါဝင်ခဲ့တဲ့ဗမာအတတ်မတော်ဟုတ်တယ်ရပြောတာပေါ့မင်းအောင်လိုင်းကမွန်ပါတယ်တဝဲသားမွန်လူမျိုးပါတယ်ကျုပ်ကစိတ်မဝင်စားဘူးတပိုးနဲ့ကျုပ်အဖေဖြစ်နေတာမှစိတ်မဝင်စားဘူးဘာမှမဆိုင်ကျုပ်ပြောတာစနစ်ကိုပြောနေတာကဲကောင်းပြီအင်္ဂလိပ်ကိုတိုက်ထုတ်မယ်ဆိုတဲ့ဟာတွေနေချက်အာနာရှင်စနစ်ကိုနေချက်အာနာရှင်ဝါရကိုတိုက်ထုတ်မယ်ဆိုတဲ့ယမန်ချက်နဲ့ ပိုင်အေးတဲ့ဝင်ခဲ့တဲ့မွန်တဝဲလေးနောက်ပါဖြစ်တော့အဲ့တမတော်ကပမာလေးလက်ဖြက်ရောက်သွားပမာအတမတော်ဖြစ်သွားပမာလေးကြီးဆိုးတဲ့တမတော်ဖြစ်သွားပမာလေးအလက်ကန်တော့တမတော်ဖြစ်သွားပီတာဟုတမတော်မဟုတ်တော့အဲဒုရယာမှာကဲကောင်းပြီအဲ့နိုင်ငံရေးအမှား အေးစီအမှားဟာလက်ရှိပြည်တော်စစ်ရဲ့ပြဿနာနိုင်ငံရေးအမှားကပါဏမတစ်ချက်ကဖွဲ့စည်းပုံအခြေခံဥပဒေပြဿနာအဲ့ဒါဖန်တီးခဲ့တယ်ဒုရယာမှားကအေးမြန်မာအသက်မတော်ဆိုတဲ့ဟာကိုပြည်တော်စုတမတော်အဖြစ်နဲ့ခင်များတို့အချင်းတိုင်းရင်းတွေကချင်းတိုင်းရင်းတွေရှမ်းတိုင်းရင်းတော်ကြောက်တော့သိမကြရအောင် ကရင်တိုင်းရင်းနေရှိတယ်အဲ့ခင်ဗျားတို့ပြည်တော်စုတတ်မတော်ဆိုတဲ့တတ်မတော်အင်္ဂါရတစ်ခုဖြစ်အောင်ခင်ဗျားတို့မလုပ်ခဲ့တာအားနာလို့လဲပါရှင်ပါမယ်မသိလို့လဲပဲပါရှင်ပါမယ်သဘောထားကြီးလုံးလုံးလဲဖြစ်ခြင်းဖြစ်မယ်အဲ့အားနဲ့ချက်တစ်ခုကြောင့်လက်ရှိပြည်တော်စုဖြစ်နေတာဆိုတော့အခုကောင်းပြီ ไอ้ตังค์ก็เค้าไม่รู้ตะแตไปคันย่ามาหรอกนะตาหมอราริก็นอกป้ายจะมาตะบงถ่าล่ะโมนิกยินเนี่ยระคายนี่ก็โห่สะกระเดะก็ตะบงถ่าล่ะเข้าใจมั้ยล่ะโมนิกยินเนี่ยปีไหนไม่ใช่หูเนาะอะแต่ไปก็บามา proper เปมาบีมามาอนาคตแม่นี่มุ้นส่วนเนาะเค้าไม่รู้จกมุ้นจ้องได้ไม่เปล่าอยู่แต่แม้มุ้นจะป่ะ we even like you know close to losing our identity close to losing our identity identity တော့มาเปี่ยวกွယ်ลุลุเปี่ยวลุเซเซลุမျိုးမျိုးအဖြစ်ကိုရောက်သွားခဲ့တာ တကယ်ပြန်ပြီးတော့လေ့လာကြည့်ခင်ဗျားအဲ့မှာရန်ကုန်တော့အဲမွန်ကြီးပြန်ယူมาပဲကံကောင်းလို့အခုလက်ရှိမွန်ပြည်နယ်မှာဖြစ်လာတာတကယ်တကယ်ပြောရင်အိုင်ဒန်တီမရှိတော့ဘူးအခုလည်းအဲ့မှာခင်ဗျားတို့ online မှာပြန်ကြည့်မွန်ရခိုင်ကိုသမိုင်းနဲ့တိုက်တာလက်နဲ့တကွနဲ့မဟုတ်ဘူး မောနရခိုင်ကိုသမိုင်းနဲ့တိုက်တာဘာလို့သမိုင်းအကြောင်းပြောမယ်ဆိုတော့မောနရခိုင်ပမာတွေကိုရှင်းနေကမောနရခိုင်ပဲရှိတာဟိုရောက်ကအိမ်မှာကရင်သမီးတွေတယောက်ကမေးတယ်အရှင်ဗျာရှင်းတော့ဘုရားဆိုတာမောနေတီးသားလားကရင်တွေတီးသားလားလို့မေးတာ မရှိတော့ဘုရားဆိုကရင်သမိုင်းမှာဖူးမဖူးတကူးလားချက်ကမေးအဲ့ဒါပိုးဝါလည်းမေးတယ်အဲ့ဒါသုံးမျိုးကတော့မွန်နေပိုင်းလားပိုးဝေးပိုင်းလားအဲ့ကြဲထဲမှာလဲအဲ့မှာမိုက်ကယ်အောင်သွင်းလက်ချက်နဲ့မိုက်ကယ်သွင်းကသူ့အဖေကမွန်သူ့အမေရဲ့ကရင် လက်ဆွန်ပြသွားတာပေါ့အဲ့မှာအခုထိုင်းနဲ့မြန်မာကြားမှာခင်ဗျားတို့အဲ့မှာတမိုင်းရဲ့မှာဆိုကတ်လူမျိုးတွေသိပါလိမ့်မယ်အဲ့ကတ်လူမျိုးတွေကစီးရီးယားမှာလည်းနေတယ်နော်တူရကီမှာလည်းနေတယ်အီရန်မှာလည်းနေတယ်နောက်ပြီးတော့ရီရတ်မှာလည်းနေတယ်
No, but home, I saw a yellow with you. I only live near the lady. The gay, I cut to me, for I cut to me, your honest of Rudy, New York, ma. Cut to me. Cut to me. I can't even say, I can't. Where are you from, Ludomir? I'm from Iraq. So we rock so you need quit. So which part of Iraq so made a catch it up? Bay Iran, Bay Ban, a lot is to Kurdistan. Kakalara. General Kadigari. I ain't I'm phony, and I'm my seat. Name me to sue like me so in it. Name it is so like me, so in it. Syria, nine and a pojire. Iran, nine and tatama, cheese and chima. Dame, I cut the pine, name it go. Iraq, and then a you. Iranga, and then a pet. Who as up by Jan Lava, and then a Juta. Now we are Turki, and Yaji. Hadamla, now we are Syria. Pay the Cairo. Who the soup is soup here? Nine gang beyond it. Polo, morning ever, elevate. Elevate. I type a man in a Utah, who back in a Utah, who back in a Utah Cairo. Pietanaga, pew by chop your kid, let's see. No, I morning. Myanmar jama pya paw da taboh ga mon ne myanmar jama pya paw da ta aman be aku mon ni pya me so yin thai ne myanmar jama pya paw be paw so thai nai ngan le be mon mie paw ma nai ngan tu thong da da no myanmar le le be a that pai ngan ni auk ko pin le paw Yabu, Josana Yama, Morning with your Piama, Monsignor Pitu. Pretty got you a chow piada, that chow piada, Bobby. The gay get a mohawu, pinle top of Yabu, Josara. The Nanga Yibe. Baba Yu, Nanga Yi at Onchara. Akuma, I'm a pine woo, Emma, the tones are machine woo, come out, Emma. ကျန်တော့ထုံးမရှိတော့အောက်ပြီးအောက်ရောဆိုမရှိတော့ကလောကတိုင်းလာတယ်ကအဲ့ပဲဖြစ်တာဒါပေမဲ့ဟိုမှာရခိုင်ကတော့ရခိုင်ရိုးမှချားနေလို့အဲ့မှာသူကမြို့လို့မဖြစ်မရဖြစ်နေတာရခိုင်ရိုးမှကာထားလို့ဒါစူးစူးတို့ဖြစ်နေတာဒီဘက်ကမွန်ဟဲ့ဗမာကြတော့တောင်တလုံးမှာမချားဘူးလေအဲ့အင်းဝကနေစီးတာအေအော်ရီမြက်က တဘောပြောတာဒါအဲ့အဲ့အခြေအနေမှာဘုံတို့အိမ်မှာတကယ်တကယ်ကြတော့ဒါတော့ဒီသမိုင်းကြောင်းတော့ပြောဖို့မလို့တဘောပြောတာအခုလက်ရှိအခြေအနေမှာဟိုဦးနှုတ်လက်ထက်ကစပြီးဒီကနေ့အထိနော်ပြောလိုက်ရင်ဟိုကောင်းပေါင်းခဲ့ကလေးကဒီကနေ့အထိသရုပ်စီမှာသမားထဲသွားနေတာ မော်နရခိုင်ကိုဘယ်တော့မှမကြည့်ဘူးဘာလို့ဆိုစိတ်မအေးဘူးဘာလို့တကူအိမ်ပေါ်တက်နေတာကိုဗျသိတယ်ဒါကိုအိမ်မဟုတ်ဘူးတကူပိုင်နဲ့နေမီမဟုတ်ဘူးကိုကအင်အားရှိနေမှာပဲကိုဆက်နေလို့ရမယ်အင်အားမရှိဘူးဆိုရင်ဒီကောင်လေးမနှိမ်ထားဘူးချိုးမချိုးနိုင်ထားဘူးဆိုရင်မရဘူးဘာသိတယ်ဒါကိုပိုင်ပစ္စည်းမဟုတ်ဘူးကိုပိုင်နဲ့ Name him Hopu. That's the mind Piamabe. Sajoshi and Piamabe. The mind in a Piamabe. But look, go by any Yamabu. At him, I have Mazin nominated Monishima Bot. Mazin nominated a kindishima Bot. She wore jory. Padamla, Kimmy the Lubalune, Ludawara kind, the Lubalune. Damn it, the gate out of all. CRPH ma. Who's on a book? Attention to it. Mahapamawara
မဆွတ်လွတ်ဘူးအန်ရီမှာလည်းဘုံတွေ့ခဲ့ပြီအဲ့ဒါမဆွတ်လွတ်ဘူးအဲ့ဝါရခင်ဗျားတို့စစ်တပ်နဲ့အန်ရီတိုင်းသားရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ပင်လုံဆောင်ရောက်ရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့စစ်မှန်တဲ့ဖက်ဒရယ်စနစ်နဲ့ပတ်သက်ပြီးတော့အန်ရီဒီနဲ့စစ်တပ်ပြဿနာတက်ခဲမှုလားရှိလားလို့ရှိသလားဗျာတဘောပြောတာမရှိခဲ့ဘူးဘယ်တော့မှမရှိခဲ့ဘူးမရှိခဲ့ဘူးဘာကြောင့်မသူလဲဘာကြောင့်မတက်လဲဆိုအမြင်ချင်းတူနေလို့တယောက်ကပြောင်းဖွင့်ပြောတာတယောက်ကတော့သူတော့ရောင်းဆောင်ပြီးတော့နေတာအဲ့ဘကွာမှာဘာလို့အန်နရဒီပါရီဝင်နဲ့စကားပြောရင်ဘဘတို့ကောင်းသိတယ်အမအန်ရီပါရီဝင်နဲ့အဲအေရီပါမင်ဖြစ်နေတဲ့မွန်နီနဲ့စကားပြောရင်သိတယ်အန်နရီပါရီဝင်ဖြစ်နေတဲ့ကရင်နဲ့စကားပြောရင်သိတယ်ဘာလို့သူတို့ကောင်းထဲမှာဝင်တဲ့အသွေးခေါ်တာပမာမှုအပြုတ်ခံရတဲ့အောင်းတော့အစေးခံရတဲ့ဟာတွေပါပြေတော်စုမှမရှိဘူးပါဘူဝမြဝင်းမှမရှိဘူးမရောတိခောက်ကြည့်အခု CRPH ဒီကတော့ဒီမောင်းနေတာ CRPH နဲ့ NUCC ဒါမို့ဒီတော့ class ဖြစ်တာပါပဲသဘောပြောတာဘုရားအဲ့ဒါကိုပြောခင်ဗျားတို့အဖိုးအမောတွေခင်ဗျားတို့ဟိုးလက်ထက်ကဒူဝါတွေခင်ဗျားတို့ရဲ့ဘာညာကောင်းဆောင်နေဟုတ်တယ်မလားအဲ့ထဲမှာမွန်လည်းပါရှင်ပါမယ်ကရင်လည်းပါရှင်ပါတကယ်တကယ်ကတော့ပင်လုံးစောချုပ်ဆိုရတဲ့ပုံကိုယ်လေးကင်မရာတို့အမှားမဟုတ်ဘူးလို့ပြောရှင်ပြောလို့ရဒါပေမဲ့စေတနာမှာဖြစ်နိုင်တယ်နော်အဲ့ကြောင့်မလို့ကတိကဝတ်ထားရုံနဲ့မရတော့နော်ပင်လုံစာကြောက်ကြောက်မှာဒီလောက်ထီထီမားမားရှိနေပင်လုံစာကြောက်ကြောက်မှာမသိကျိုးယွံလောက်ပြီးတော့လေအိမ်သာဆက်ကူလို့ထားသဘောထားတာခင်ဗျားတို့ခြာတာလောက်ဆိုရင်တော့ပြာသွားမယ်